မင်းသားဟာသူ့ရဲ့အနာဂတ်ဇနီးလောင်းမင်းသမီးစီကအဖိုးတန်ဆန်ထိုးကိုလောင်းကစားပွဲမှာတခြားအမျိုးသမီးတဦးကိုရှုံးပေးလိုက်ပါတယ်။မင်းသမီးကပြန်တောင်းပေမဲ့မင်းသားကလူအများရှေ့မှာသဘောထားကြီးဖို့ပြောဆိုပြီးငြင်းပယ်ခဲ့ပါတယ်။မင်းသမီးရဲ့မင်္ဂလာဆောင်နေ့မှာတော့အဖြစ်မှန်ကိုသိလိုက်ရပါတယ်။အဲ့ဒီဆန်ထိုးဟာစစ်တပ်ကိုအမိန့်ပေးနိုင်တဲ့အမှတ်အသားဖြစ်ပြီးမင်းသားဟာအဲ့ဒါကိုအသုံးချကာမင်းသမီးရဲ့မိသားစုတစ်ခုလုံးကိုတပ်ဖြတ်ပြီးထီးနှံလူယူခဲ့တာပါ။နောက်ဆုံးမှာမင်းသမီးဟာလည်းထိုဆန်ထိုးနဲ့ပဲအသက်ခံလိုက်ရပြီးနောင်ဘဝမှာလက်စားချေနိုင်ပါစေလို့ဆုတောင်းရင်းသေဆုံးသွားခဲ့ပါတယ်။မင်းသမီးဟာဆန်ထိုးရှုံးပေးလိုက်ရတဲ့နေ့ကိုနတ်ဖျားမရဲ့မဆမှုနဲ့ပြန်လည်မွေးဖွားလာပါတယ်။ဒီတစ်ခါမှာတော့သူဟာအရင်လိုအယုံမလွယ်တော့ပဲမင်းသားကိုပါးရိုက်ကဆန်ထိုးကိုအရှုံးမပေးဖို့ဆုံးဖြတ်လိုက်ပါတယ်။မင်းသားကဆန်ထိုးပြန်ရခြင်းနောက်တစ်ပွဲထပ်ပြိုင်ဖို့စိန်ခေါ်ပါတယ်။မင်းသမီးကလည်းသူ့ရဲ့ပိုင်ဆိုင်မှုတွေအားလုံးကိုအလောင်းစားလုပ်ပြီးထပ်မံရှင်ပြိုင်ဖို့သဘောတူလိုက်ပါတယ်။မင်းသားကတော့မင်းသမီးရဲ့ပိုင်ဆိုင်မှုတွေကိုရယူပြီးစစ်အင်အားတိုးချဲ့ဖို့ကြံစည်နေပါတယ်။ပြိုင်ပွဲစတင်ချိန်မှာတော့မင်းသမီးဟာတမင်သက်သက်ရှုံးပေးလိုက်ပြီးသူ့ရဲ့ပစ္စည်းတွေကိုပေးအပ်လိုက်ပါတယ်။ဒါဟာမင်းသားနဲ့ဟိုမျိုးသမီးကိုထောင်ချောက်ထဲဆွဲသွင်းဖို့ပထမဆုံးခြေလှမ်းဖြစ်ပါတယ်။နောက်ဆုံးမှာတော့မင်းသားပေးထားတဲ့အမှတ်တရလက်ဆောင်ကိုပါအလောင်းစားလုပ်ပြီးထပ်မံကစားဖို့စိန်ခေါ်လိုက်ပါတယ်။မိန်းကလေးဟာဝင်ကြီးချုပ်ရဲ့အမိန့်ပြားကိုလောင်းကျေးထပ်ပြီးကစားပွဲစတင်ပါတယ်။အနားမှာရှိတဲ့သူတွေကသူမကိုယူနေပြီလို့ထင်နေကြပေမဲ့တကယ်တော့ဒါဟာငားများဖို့အစာကျွေးနေတာပဲဖြစ်ပါတယ်။မိန်းကလေးကသူမရဲ့စိတ်ထဲမှာအရင်ဘဝကရှင်ဟာကျမစီကအရာအလုံးကိုလူယူပြီးကျမမိသားစုကိုတတ်ခဲ့တယ်။ဒီဘဝမှာတော့ရှင့်ရဲ့တိုင်းပြည်ကိုကျမပြန်သိမ်းပိုက်မယ်လို့ကြုံဝါနေပါတယ်။အိမ်ရှိမင်းသားဟာသူ့နိုင်မဲ့အထင်နဲ့သူ့ရဲ့ကိုယ်ပိုင်ရတနာတိုက်တော်တွေကိုလောင်းကျေးထပ်ပါတယ်။ပထမပွဲမှာတော့မိန်းကလေးကတမင်ရှုံးပေးလိုက်ပါတယ်။ရန်သူမိန်းကလေးကသူမကိုလာရောက်လောင်ပြောင်ပြီးအိမ်ရှိမင်းသားကိုပါသူမစီကလူယူမယ်လို့ပြောပါတယ်။မိန်းကလေးကပိုက်ကွန်စတင်သိမ်းပါတယ်။သူမဟာစစ်တီ3သိန်းကိုအမိန့်ပေးနိုင်တဲ့ကြားတစိတ်ကိုလောင်းကျေးထပ်ပြီးအိမ်ရှိမင်းသားကိုသူ့ရဲ့မင်းသားယာရုနဲ့လောင်းကျေးထပ်ဖို့စိန်ခေါ်လိုက်ပါတယ်။မိန်းကလေးရဲ့အဖိုးဖြစ်သူစစ်တေနာပတိချုပ်ရောက်လာပြီးသူမကိုထောက်ခံကြောင်းပြသပါတယ်။အိမ်ရှိမင်းသားလည်းသူ့ယာရုကိုလောင်းကျေးထပ်ဖို့သဘောတူလက်မှတ်ထိုးလိုက်ပါတယ်။နောက်ဆုံးပွဲရဲ့စီကံကတော့များတစ်စင်းနဲ့ကြေးအိုး3လုံးကိုဖောက်ထွက်အောင်ပြည့်ရမှာဖြစ်ပါတယ်။အမျိုးသမီးတွေအတွက်လေးနဲ့များသုံးခွင့်ပြုထားပါတယ်။ရန်သူမိန်းကလေးကအင်ကုံသုံးပြီးပြစ်ပေမဲ့တအိုးတောင်မဖောက်နိုင်ခဲ့ပါဘူး။မိန်းကလေးဟာလေးကိုမသုံးပဲလက်နဲ့ပဲများကိုပြစ်လိုက်ရာကြေးအိုး3လုံးစလုံးကိုဖောက်ထွက်ပြီးတစ်သားတိုင်မှာစိုက်ဝင်သွားပါတယ်။အားလုံးအံ့အားသင့်သွားပြီးသူမအနိုင်ရရှိသွားကလက်စားချေမှုအောင်မြင်သွားပါတော့တယ်။